ဝတ်သေးတော့ဘေးပါလိုက်ကြတော့လို့ဗျာနော်နားလည်းပေးပါအလေးတေချင်းအများဆုံးနဲ့ဒီကြီးအဆုံးပွဲဖြစ်နေတယ်နော်မင်းသားကံလေးဟောင်းပါလေမင်းသားကြောက်ရတယ်ဗျာမင်းသားကြီးကံကြတယ်မင်းသားကြီးကံကြတယ်အဲ့ချိန်မှစင်ပြေမယ်ဗျာနော်ကျွန်တော်တို့အဲ့ချိန်မှစင်ပြေမယ်နော်ကျွန်တော်တို့ဒီခဏလောက်ရလာလို့ခဏလောက်ဟုတ်ပါသေး ကိုမင်းသားကြီးကန်ခွဲတာပြီရာသေးတဲ့ကိုအောင်ဘကင်ပြန်ကန်တာနဲ့မိသွားပြီကိုကြောင့်မာနေတာနဲ့ကိုမင်းသားကြီးပိုက်တိုးသွားပြီဟုတ်ကဲ့ပေါ်စီခဏလေးတော့ကျွန်တော်အဲ့ဒါအမှတ်လေးနည်းနည်းတမန်တော်တက်အောင်ဆောင်းလိုက်အောင်ပဲပေါ်စီရေနော်မှားလေနော်ကြီးရ ไปแล้วโอเคนะเนี่ยเปลี่ยนละบ้านเลยเนาะคุณโมไรเองมาเลยมาเลยแกจรเราเนี่ยเนี่ยเนี่ยพลายเนี่ยเปลี่ยนละมาบ้านเนาะว้าไม่ได้ไปจองซาแล้วพอจะได้มาเดี๋ยวไม่ทราบว่าเดี๋ยวดีนะได้เลยอ่ะเสร็จแล้วเว้ยอ่ะเว้ยอ่ะดิมาไอ้บาเปียแล้วเราไม่รู้ซาบิโทมเองเปียไม่มีอะไรอีกเว้ยทัวร์เปลี่ยนมีเปียเนาะไม่ต้อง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 ไม่
တို့ဒီဘက်ရအောင်ရမြင်လာတဲ့ခါမှာမှန်တာပြက်များနေတယ်နော်မာတင်ထားပြီကောင်းပါတယ်ကိုမင်းသားကြီးအားရအောင်ရှိတယ်လမ်းရှောင်းမင်းပဲနာရီပင်ကြတော့ကဲကိုမင်းသားကံချက်ကတော့လမ်းထွက်နေတယ်ဗျာနော်ဟုတ်ကိုင်ပေါင်းပြီနော်ဒါအာပီနေပါလေဟုတ်ကဲ့ဟုတ်ကဲ့ပါမြေနော်အာပီတို့ရပါလေမှန်မကောင်းတော့မှန်ကိုရတာနိုင်ရတယ်လားကောင်းပြီဆိုင်ရပါဗျအော်ကြော်လို့ရအောင်ရမယ်။နင်းမနေ။မာနေနာပြီတူတာ။ဟောပါလေနော်။စာပြအခွင့်ငါမျိုးပွဲတော့ပြန်မကြည့်မရှားရည်ပြန်နော်။ဟုတ်ပါရဲ့။မာပြီပါကြတော့။ဒီကအဖြစ်ကျွန်တော်ပုံထိုးကောင်းကြုတ်ပြည့်တဲ့ပွဲတွေပုံများရည်ပြန်နော်။ဘုကောဘုကောဒီလိုပွဲ။ဟောပါလေ။ကဝေးသွားပြန်ပြီဗျာနော်ဟုတ်ပါတယ်ဗျာနော်ဟောဒီဟိုစားတော့ကြာကျွန်တော်ကဘလူရောက်ရှိလာပါဘူးပေးကိုမမ်းမရပါဘူးရိုင်းတိုင်းတော့မင်းမပြောဘဲနဲ့ဘန်းနေလို့ဟုတ်ကဲ့လားကောင်းပါလေဟုတ်ကဲ့ပါဘုန်းလေးသုံးလုံးလုံးမှန်ပါလေဗျာဘုန်းသုံးလုံးကိုမှန်သွားခဲ့တဲ့ကိုမင်းသားကြီးမင်္ဂလာပါငါတော့ရောက်တယ်ကဘလူမင်းပြန်တော့ဟောမင်းလာလိုက်ကနေဘုန်းသုံးလုံးသုံးလုံးမှန်သွားတာဒီဟောတာပေါ့မလက်ဖို့ပါဗျာနော်ဟုတ်ကောဟိုတော့ဝေကောင်းချုပ်ပွဲလက်ဖို့ပါဗျာလင်းလဲပါတော့ဗျာโอเคဟုတ်ပါဗျာကောင်းပါလားဗျာလေးပါလေးပါလေးကောင်းပါလားဟုတ်ပါလားနှစ်ဖက်သလုံးအားပေးကြပါလို့နှစ်ဖက်သလုံးအားပေးကြကွာအဲ့ဒီပြောလို့ဖင်းကံဗျာဟုတ်ပါလေဗျာဟုတ်ပါလေထားပါလေတော်လေးချူရေဟုတ်ပါလေကားတဲ့ဦးရောဆရာနားလောက်ဆိုင်ခိုင်းတယ်ညနေကြီးလေးဟောဖိုင်လက်ပါဗျာနော်အစီနန်းတော့ပြလာပါဒီနေ့ W ရောက်လာပြီဗျာနော်အဲအားလုံးပဲမင်္ဂလာပါနော်မင်္ဂလာပါမင်္ဂလာဆောင်ဖို့တော့မရှိတော့ပါဗျာဟုတ်ကဲ့ဟုတ်ကဲ့နာကလေးနဲ့မိန်းမကြီးဝေပါဘာလဲအမဖိုင်လက်ပကျမ်းလာဆိုတော့ကျမ်းပါဗောကျမ်းပါဗောကျမ်းပါပဲဘာလို့ခေါင်းချုပ်ပိတ်ခုခေါင်းချုပ်ပိတ်ခုလို့ခွင့်ဆိုတော့ဘုမင်းသားကြီးမင်းသားကြီးဖြစ်ပါလေဟုတ်ပါတယ်ဗျာနော်ကျွန်တော်လုံးတိုင်းကိုမလွတ်တလောက်ပဲဗျာနော်ကျွန်တော်တို့အဲ့ကငါးပြည့်စီပါနော်ဟုတ်ကဲ့ရှိရရုပ်စုတက်တူတွေဖယ်ပါတဲ့ဟုတ်ကဲ့ပါစူပါလိုကေးရှင်းကမရှိဘူးဗျာကျွန်တော်မှာတော့ကစားသမားတွေကိုတစ်ချက်လောက်ဝါလမ်းတောင်းကြည့်ပါဆောင်းပါဗျာကျွန်တော်တို့ကဟိုကြွတ်တို့လေးနေထိုင်လေးတို့ဒီကိုလေးတို့နေလို့ဆရာသေးတို့နေပါလားနော်စူပါလိုခင်းချင်းကျွန်တော်မှမရှိဘူးဗျာကိုမင်းသားကြီးဟုတ်ကဲ့ဟုတ်ကဲ့ကိုထိုးထိုးထားပြီးပိုက်ထိုးသွားတယ်ဗျာနော်ကျွန်တော်တို့ဒီချင်းတော်ကြီးနော်ဖိုက်လက်ပါမကဖိုက်လက်ပါမကဖိုက်လက်ပါဗျာနော်ဒီလေးကိုထိုးခလေးတော့ဝါးပါဘူးအမမီပါဗျာဘလော့ကင်မိတော့ပါအမမီပါဘူးဗျာဘလော့ကင်ကဒီဘက်ကိုဝင်ဖြစ်ပြီးတော့မရဘူးဗျာနော်ဟုတ်ပါဘူးမရဘူးပပိချိန်ပါရှင်းတဲ့ဘာမျိုးဂိုင်းတော့ဘာမျိုးဝင်ပါဟေးနေနေ
ကဲဝေးသွားပြန်ပြီဗျာနော်ပြောလိုက်ကြနော်အေးညီလေးပြောလိုက်လေတောင်းနေတော့မှာတကယ်ထင်ဗျာကျုပ်ရှိမှာပဲတွေ့တာအခြားလူမတွေ့တော့တွေ့ကိုမေးစီမှာပဲအဲ့ကူလုံးတော့ဝေးရောပါတယ်ဗျာနော်ဘယ်မှာကကြီးစုံလာဘောအေးအေးညီလေးတော့အမြဲသားညီကိုတော့နော်ကိုအေးစီပါခဏနေတော့မှတ်လိုက်တာပါပြောပြီးကိုမနိုင်ကြဘူးခွဲတယ်ကရင်လေးပြီးသွားတယ်သူတာကောင်းပါတယ်ဗျာနော်လက်ဖြစ်သွားပြီဗျာနော်အမကပြဘူးလားလို့ပြောဆဲတာโอเคပါကိုယ်ကဟိုကတအားမြန်ဆိုင်လုံးနေပါလေဗျာနော်ဟိုဟာမြန်ကြီးမားနေတယ်နော်ဗျာတို့ရှိပါပဲတွေ့တာဆက်ကုန်မဲကိုဆက်လက်ဖြစ်နေပါဗျာနော်ဆက်လက်ဖြစ်ပါလေဟုတ်ပြီကံမဲမာပြီးသားလေးကိုမင်းသားကြီးဟောင်းပါတယ်ဗျာနော်ကိုမင်းသားကြီးသူတားရဲ့ဘလော့စင်ပြီးတော့ကျွန်တော်တို့ထွက်သွားတာဖြစ်ပါတယ်ပလင်စပါပလင်ကိုပကင်ပြို့လဲကိုလုံးလိုင်းရှဲလုပ်ပြီးဗမ်းမိကြပါဗျာအာကြီးနေလို့ပေါ့မယ်ပေါ့မယ်ပေါ့မယ်ကင်းလေးပေါ့မယ်သူတာပါပါပါပေါ့မယ်ဟဲ့ပေါ့ပါပါသူတာကောင်းတယ်ဒီကားတော့မရဒီကားလည်းထဲမှာမပြီးတော့ပလင်ဒီကနေရက်ကဟုတ်ကဲ့မူပြောလို့နော်မူရရှင်းနေပါလေငါပြောပြောပွဲပါဗျာအင်းကျင်းလေးလိုက်ပြီးတော့ငါပြီးတော့ငါ Okay ဟုတ်ကဲ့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 ရန်ကောင်းတာရန်ကောင်းတာရောက်ပြီကပေးထားတယ်အပင်းနေရနော်ဟုတ်ကဲ့မဖတ်စလုံးအားပေးကြပါနဲ့နော်ထိုးထားပြီးချက်စမ်းမောင်ချုပ်ထိုးနေဘလောက်ချုပ်ထိုးနေတိုင်းကောင်းထိုးနေပြီးရပြီနော်ဟုတ်တယ်လို့ဟောင်းပါတယ်ဗျာနော်ကျွန်တော်သူတာဆက်ပြီးချိန်ပါဗျာနော်是了吧？是假的。他妈的！刘江，马丁他那国民党一干官比派多一点哦。阿妈个，身边那边哦，阿妈个烟火挂哈巴那边。ကိုချင်းကပလူကိုပကင်အားလုံးမင်္ဂလာပါတယ်ဟုတ်ကဲ့ကိုသစ္စာကြီးမင်္ဂလာပါမင်္ဂလာပါဗျာအားလုံးပါနော်ကဲကရင်လေးရဲ့ခေါင်းချုပ်ဖြုတ်ချင်းရတော့ပိုက်မကြော်ခဲ့တဲ့အတွက်ကိုမင်းသားကြီးခုံထိုးကိုပြန်ကြည့်ရမယ်ဗျာနော်ဟုတ်ကဲ့ဗျာကျွန်တော်တော့အလဲပါတော့ဒီဘေးသားနှစ်ယောက်တုတ်ကင်ကျွန်တော်တော့ညောနေပါလေဗျာတော်ဆိုးတိုင်းညောနေမြေကောက်မဲ့လူမရှိပါဘူးနော်ကဲကိုမင်းသားကြီးဝင်ပါပါပြန်ပြောင်းထိုးထားတယ်ဗျာနှစ်ယောက်ကြားထဲမှာနော်17မှာကဲကျွန်တော်တို့ဝါလုံးလေးကတော့ကျွန်တော်တို့ဝလုံးထိုးလေးနဲ့ပဲ꿰သွားခဲ့ပြီနော်17မှာထပ်ထိုးထားပြန်ပြီဝေးတယ်ဗျဝေးပါတယ်ဆက်ပြီးချင်းဆက်မှာဝါပါတယ်နော်ဒီတမတ်ကိုကင်းလေးပေါင်းထိုးနိုင်ပြီကြည့်ရတာကိုရန်ကုန် app ကြီးကတော့တမတ်မအောင်မပေးခြင်းတဲ့သဘောဗျာနော်ကျွန်တော်တို့တမတ်ရသွားတာဟုတ်နော်ပေါင်းပါတယ်ကိုမင်းသားကြီးဘာပဲရှုပ်ကန်တာဗျာနော်ပေါင်းတယ်ပေါင်းလုံးပဲပေါ့7မှာ9မှာမဟုတ်ပါဘူးတမတ်9မှာပါဗျာကဲလမ်းရှင်းလေးနဲ့ကူညီပေးကြပါအောင်နော်ကျွန်တော်ပြချင်းပါဗျာနော်အာနောက်လာနောက်လာအာနောက်လာနော်အာတကယ်မဟုတ်ဘူးမင်းသားကြီးထိုးထားပြီးกินလေးစီကိုအော်မာတင်ထားပြီးကဲဘရောရှင်းနေထားတယ်အော်မာနဲ့ဝေးသွားပြီကဲဝေးဖြစ်သွားပါပြီနော်လဲလို့အမားကဲဝေးမှုလို့အဲ့နော်မင်းဓမ္မယုံနှံ့ပို့လိုက်မယ်ရေအားယူပါတော့ဓမ္မယုံနှံ့သွားခြင်းနေတာပဲ7ဝမ်းပါဒီလေဗျာနော်ပိုင်းမြင့်ဘလောက်လဲညီလေးတဲ့ဟုတ်ကဲ့ပိုင်းမြင့်9ပဲ10ပါเนาะကျွန်တော်တို့ပိုင်းမြင့်9ပဲ10ပါဗျာအဲ့ရှင်လို့ပြကြမလဲဒီမှာရှင်ဟုတ်ကဲ့ရှင်လုံးလွှဲပေးရှင်နေဘုံပူခါအခွင့်ရရင်တော့ဘာကြီးမလဲကက်ကြီးကိုပြောပေးဦးတဲ့ကက်ကြီးငပိုးလို့ပြောပြရမှာဟုတ်ကဲ့ပြောလိုက်ပါရင်နော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကျွန်တော်ငပိုးကြီးပါဗျာဟုတ်ကဲ့ပါပေါ်ပြီးတော်တော်များနေပါရင်နော်ကျွန်တော်နိုင်ပွဲတွေဆက်နေလို့ပါနော်ဟုတ်တယ်ကိုချင်းလင်းထမ်းရောက်နေဟုတ်တယ်လို့ဒီမှာထမ်းကောင်မလေးနေတော်ဆိုးစီဝေးလောက်တာစီဝေးလောက်တာကိုမင်းလိုက်ကန်ခွဲတယ်ကောင်းပါတယ်အမီစက်ကြီးရတဲ့စုစုဆောင်းဆောင်းလေးရှိပါသေးညီတဲ့ဟုတ်ကဲ့ပါကိုသစ္စာကြီးရဲ့ကျေးဇူးများကြီးတင်ပါတယ်နော်ကိုလိုကစားသမားတွေဒါချစ်ပေးတဲ့အတွက်ပရိသတ်တွေကိုလည်းကျွန်တော်ကပြန်လဲကချစ်ချင်းမြတ်တာတွေဝေမျှပေးပါတယ်ကောင်းနေပြာကိုမင်းသားကြီးခုံထိုးစစ်စာအစီအစဉ်လေးပေါ့ရှယ်လေးလုပ်ပြပါအောင်နော်အားလုံးပဲကိုမင်းသားကြီးရဲ့ခုံထိုးတော့ချင်းလုံးကခြုံတိုးသွားပြီဗျာနော်ကျွန်တော်ပါပါရရောက်ရင်တန်ပြူစီကမှတပွဲလောက်စော်မယ်တဲ့ဩဟုတ်ကဲ့ပါကိုမင်းသားကြီးရဲ့ခုံထိုးကခြုံတိုးသွားတယ်လို့ပြောတယ်ဗျာအဲ့ဒါသူရဲ့မေးကြတယ်ဗျာခြုံတိုးတာခြုံတိုးတာကကိုပကင်းရဲ့မေးကြတယ်ဗျာအားကြီးနေပါ
Okay, အမှတ်ကတော့ကျွန်တော် 27 ပါဗျာเนาะအမှတ်ကအရင်ကွာနေသေးပါတယ်ခက်ခံထားတယ်ဝေးသွားပြီဗျာเนาะဝေးသွားပါဗျာเนาะကဲဒီမတော်သေးဘူးလားဟုတ်ကဲ့ပါဗျာအခုလို3 period ကြီးကြီးဖြစ်ပါတယ်ဗျာကိုကြီးကနောက်ကျနေပါတယ်ဗျာကရင်လေးခေါင်းချုပ်ထိုးထားတယ်ကိုကြောင်းမနေနိုင်တဲ့ကိုမင်းသားကြီးကပြီကဲဘလော့ထက်မိတယ်ဗျာတော့ကျွန်တော်အဲ့ချိန်သွားခဲ့ပြီမိလာပါလေဗျာကကြီးကကျွန်တော်တို့ကိုရံကုန်ပေးရနေလွှင့်နေပါတယ်နော်သူကတော့သူကတော့ဘကုန်းတိုင်းနေရွေးစင်လို့ပြောပါတယ်ဗျသူက national bro တွေနဲ့ကိုမင်းသားကြီးကံကြီးကိုမိလာပါလေဗျာနော်ပွဲကတော့တကယ်ကိုနော်ရသတွေပြီးစွမ်းနေပြီဗျာနော်ဟုတ်ကဲ့ပါဗျာတမတ်ရှစ်မှတ်ပါဒီဘက်ကွင်းမှာနေရာယူပြီးခက်ခဲသားနေတာတော့ကိုမင်းသားကြီးကိုကြောင်သားလေးချစ်စမ်းမောင်တို့ပဲဖြစ်ပါတယ်။ဟိုဘက်ကွင်းကိုဖိဘူလီကိုစားပြုခက်ခဲသားနေတာတော့ကရင်လေးအောင်အောင်တုဒ္ဒတို့ပဲဖြစ်ပါတယ်ဗျာနော်။ကျွန်တော်တို့ဒါပျက်စီးနေတဲ့ကက်ကြီးကတော့လောလောဆယ်ဒီပွဲတွေမှာမပါသေးပါဘူးနော်။ဟုတ်ကဲ့ကျေးဇူးတင်ပါတယ်။ကျူးပါဗျာ။အေးကျူးပါကရင်လေးကောင်းချုပ်ဟိုကက်ကြီးမပြန်တော့ဘူးလားမြန်မာပြည်ကိုမပြန်သေးပါဘူးနော်လောလောဆယ်ကတော့။ကောင်းပါနဲ့ကိုမင်းသားကြီးနော်။ဟုတ်ကဲ့ပါအားလုံးအားပေးကြပါအောင်နော်။ကိုကြောင်သားရဲ့ထောင်ကြီးကိုကျွန်တော်တို့ကိုမင်းသားကြီးပိုင်နိုင်စွာကန်ချထားတာတွေ့ရပါတယ်ကိုမင်းသားကြီးခုံလို့တော့ရမယ်နော်စပေးပါကြီးပြီဟုတ်တယ်ဘေးရင်တော့မှာဗျဟုတ်ပါတယ်ဘေးရင်တော့စားမှာဗျဟုတ်ပါရဲ့နော်ခေါင်းပါတယ်ကိုမင်းသားကြီးခုံထိုးဟာဝေးလာစပေးဝေးရပါတယ်ဗျနော်အာဂျော်နီဝါကရွှေကိုတတိမရဘူးလားဟုတ်ကဲ့တတိရပါလေဗျာနောက်ဆိုတာတာတံမူနီယာမဟုတ်ဘူးကြော်လေတတိရနေပါနဲ့လို့နာယီလိုပါနော်မူနီယာမဟုတ်ပါဘူးဒီအမ်းပဲကြီးညာပေးနေတာပါဗျာနော်ဟုတ်တယ်ကံကောင်းဝိုက်ပြေနော်ကျော်တို့ကွင်းချင်းသွားတဲ့တော့နော်ကျော်တို့အဲပြရလဲရှိပါမယ်ဘလဲဘလဲကဲပွဲပြန်စပါပြီနော်ရှင်ကိုဖြုတ်ချထားတယ်ကိုကြောင်းမာတင်ထားတယ်ကိုလိုက်ကံပြီးဝင်လိုက်ကံခွဲပြီးကောင်းပါနဲ့ဟုတ်ပါတယ်ဒါသမားကဲကျွန်တော်နှစ်ဖက်အတင်းလုံးကိုအားပေးပါအောင်ဗျာနော်ဟုတ်ပါတယ်အတန်မူးနေတာမဟုတ်ပါဘူးမူးနေတာမူးနေတာပါတော့အဲ့မရတယ်အဲ့ဒါနော်ခန်းဆောင်စကားတွေဘာတစ်ခုမှနားမလည်ခဲ့တော့လေတော်ဆိုးနေကိုမင်းသားကြံပြီဘေးကိုမင်းသားခုံထိုးပိုင်ကောင်းထောက်ပြီးကြာသွားတဲ့အတွက်3အိပ်ပါ3အိပ်ပါနော်ကျွန်တော်စာပစ်တရားခေါင်းချုပ်တွေခုံထိုးတွေပါနေတဲ့အတွက်ကတော့ဘာမဆိုဖြစ်သွားနိုင်နေဗျာနော်ကျွန်တော်တို့ဒါ short term ရော့တော့တွေပါခံရမယ်ဗျာနော်ကျွန်တော်တို့ကဲကိုမင်းသားကြီးစာပစ်ပါဟုတ်မထပ်ပတ်တာနေပိုင်မကျော်ဘူးဗျာနော်ကျွန်တော်တို့ဒါကိုမင်းသားကြီးရဲ့ကျွန်တော်အပြင်းကံမလို့လို့နဲ့လှမ်းပတ်တဲ့ချင်းကတော့ပိုက်မကြော်ခဲ့တဲ့တော့ကရင်လေးကောင်းချုပ်ကိုပြန်ခံစားရမယ်ဗျာကဲကရင်လေးရဲ့ကောင်းချုပ်ကတော့ဝချမ်းပြားပေါ်မှာပဲကျသွားတဲ့တော့ကျွန်တော်တို့အမှတ်တက်သွားပြန်ပြီဗျာနော်ကောင်းချုပ်လေးနဲ့ရောက်မဲ့လေး93ပါနော်ကျွန်တော်တို့ကိုကြီးတော့93ပါဗျာဒီလိုက်ချတာပြည်တယ်ဟိုမဟုတ်ပါဘူးနော် 93 ပါသွားတယ်မာနေနာပြီးအောင်းအောင်းခရိုကမ်းပြီးကောင်းလို့နဲ့ဗျာနော်ကျွန်တော်တို့လက်3ဖြစ်သွားပြီနော်လက်3ပါအမှတ်ကနော်အရန်ကိုကွာဟသွားခဲ့ပြီဗျာနော်ညီလေးကက်ကြီးတဲ့အားရီရှာတွေတွက်နေပါလားဟုတ်ကဲ့ကက်ကြီးကကျွန်တော်တို့အားထက်ရှာဖို့တွက်ပါတယ်နော်အာကိုပကင်ကိုပကင်ရဲ့မိသားတွေကိုပကင်မိသားတွေပါဟုတ်တယ်လို့ကိုသစ္စာရေနော်ကက်ကြီးကကျွန်တော်တို့ဒါနဲ့ပြီးပါဗျာ။ဟာဟာဟာ။ဒါမှကြားတယ်ကွာ။ညီလေးကက်ကြီးတဲ့အကျိုးတွေအများဆက်နိုင်ပါသေးတယ်။ပွဲကောင်းလေဟုတ်ကဲ့ကျေးဇူးတင်ပါဗျာ။အကျိုးတွေအများဆက်နိုင်ကျေးဇူးတင်ပါဗျာ။ချီထိုးတာလည်းလွဲနေတယ်တလုံးမပါဘူး။တော့ဆိုးနေပြီ။စပါပြီနော်။လက်3ဖြစ်သွားပါပြီ။ခေါင်းချုပ်ရှေ့ကိုဖြုတ်ချတယ်ပိုက်မကျော်ဘူးဗျာနော်။ဒါယူဒီချိန်မှာလက်အနေနဲ့ရမယ့်တွေကိုဘလို့ရှာဖွေနေကြည့်ရမယ်နော်။ကဲကိုမင်းသားကြီးစပါပြီ။ကျွန်တော်ပြောတော့ကိုရုံးနဲ့ပြောကျွန်တော်အတန်မှန်မှန်ညင်းမှန်မှန်ဆိုတယူတန်နဲ့အရေးတွေတောက်ထားတာရောကောင်းပါလေကိုမင်းသားကြီးခုံထိုးတလုံးထပ်ပေါက်သွားတဲ့တော့4 9ပါနော်ဘေးကိုပြည့်စင်သွားပြီနော်
โคนายมาเปียเนาะเกวกาวมาเด้จนบอกซุโลเปียช็อตด้วยเนาะย่อด้วยคันมาเมอถิ่นเตยเนาะพินเนกวยดองปองมาเมอนี่ดาชื่อเด้เปียคงโทดิกาวชุบดิปาเด้ตัวกวยอ่ะเนาะจนโลยัตตะอกางซงนี่โอไปซ้วนနိုင်เมโลทินมาเด้จนโลนันสุบเล่ทักกูโอเคป่ะล่ะเนาะนันสุบเล่ทักกูอาจ่านี่ลงป่ะโอเคป่ะเนาะกะจีแม่มาก็ပြောနေတယ်มูยิงยัวมาเลยยัวเค้เด้ลาเค้เด้โอเคป่ะเนาะดีใจเนาะสึกาเนี่ยไม่ပြောတော့ဒီမှာကိုချင်းလေးနဲ့ကိုပကင်နဲ့ရှိတယ်ဒီပြေကိုပဲသူတို့ဈာညံ့ပြောလိုက်ဆိုရင်မင်္ဂလာပါဒီဘက်ရောက်မှ3လုံးမီလေးတယ်ဟုတ်ကဲ့ပြအမှတ်ကအဲ့ဒါဆိုဘလို့မှားနေလို့လားတော့မသိဘူးเนาะကျွန်တော်အမှတ်ကတော့လက်ရှိအနေထားမှာတော့ကျွန်တော်တို့တော့တော့ကျွန်တော်တို့4 9ပြဥမာဘလပုတ်မှာတော့ကျွန်တော်တို့ချိန်ထားတာတော့4 9ပါเนาะကျွန်တော်တို့ကိုလာကိုလက်လာအော်လက်တော့ဖြစ်သွားပြီလေဗျာနော်တင်လေးဆက်ထားလေအော်မာတင်ထားတဲ့ဒူတာကောင်းပါလေဒူတာရဲ့ဆက်ချင်းတဲ့အောင်းလုံးနဲ့ဟုတ်ကဲ့ကိုပူဆိုရည်နော်ဘယ်လိုလဲကဲလက်ခိုးပါအမတ်ကတော့နော်ကျော်တော့ခိုင်းပြီရောက်တော့ရောက်ခိုင်းလေးပြင်ပြီးတဲ့ပွဲပါဗျာနော်ចောင်းသားဟိုចောင်းသားမာတင်ထားတဲ့ကိုမင်းသားကြီးအောင်းပါလေဗျာနော်အမင်းသားရေတော့ကျွန်တော်တို့အသက်ကြီးပေမဲ့မပြည့်စည်သေးတဲ့ကျွန်တော်တို့ခုံထိုးနေเนาะကျွန်တော်တို့အဲ့လိုမထိုးအမျိုးမျိုးကတော့ကြံဖန်ပြီးအမှတ်တွေတော့ရှာနေရတာတွေ့တယ်ဗျာเนาะကျွန်တော်တို့အဲ့လိုမထိုးကဲကိုမင်းသားကြီးကန်ထားပြီကရင်လေးကောင်းလို့နေဗျာเนาะကရင်လေးကလည်းကောင်းပါနဲ့ကရင်လေးเนาะကျွန်တော်ခေါင်းနဲ့ဆက်ခြေဝင်နဲ့ထောင်ထားတာတော့တကယ်ကိုကောင်းလို့ပါလေအမတ်တူရင်တဲ့ကျောင်းသား900လောက်ပါတဲ့โอเคချင်းရေเนาะအမတ်တူရင်ယူပေးမယ်เนาะအမတ်ကလက်ဖိုးပါเนาะဆယ်မတ်ဒိမ့်မတ်ပါဗျမင်းသားချပေးလိုက်တဲ့ကိုကျောင်းမာတင်လိုက်ပြီခြေစမ်းမောင်းခေါင်းနဲ့ပဲဖြတ်ထုတ်တာနေမာတင်လာပြီသူတာခေါင်းမာတဲ့11ဖိုးပါဒီဘက်မှာဘလော့အားနေတယ်ဗျာเนาะကျွန်တော်တို့ဖိုးဖြစ်တော့ပါကြီးဗျမာချိုင်ကီလို6ဆောင်ကတော့ပွဲဆက်ကတော့ကျွန်တော်တို့မာပြီးရင်မာနေပါတယ်เนาะကျွန်တော်တို့ဒါဝနာတို့ရဲ့ပွဲဆိုလဲဒါပွဲဆက်အရန်မှားပါလေဗျာနော်ဒီနေ့တော့ကျွန်တော်တို့ကိုရန်ကုန် FC ကတော့ကျွန်တော်တို့ဆိုးဆိုးပြပြနဲ့ကျွန်တော်တို့နော်အိမ်ပြန်လန်းမှာတော့ကျွန်တော်တို့ဇိန်ခံလန်းနေနဲ့သွားရုံနဲ့တူတယ်ဗျချေကိုဖြုတ်ချပြီးကိုချောင်းမာတင်ထားပြီးကန်နေကရင်လေးမိသွားပြီအောင်းအောင်းဖတ်ထားနေကိုချောင်းမာတင်ထားပြန်ပြီအောင်းမာတယ်ကိုမင်းသားကြီးအိမ်မကောတော့ပါရေနော်ကရင်လေးခေါင်းကတော့တော်တော်နာနေတော့ပြီးတယ်ဟုတ်ကဲ့ကရင်လေးကတော့ကျွန်တော်တို့အနာခံမအသာဆန်းမှဖြစ်တဲ့အတွက်ကတော့အနာခံမယ်ဗျာနော်ကျွန်တော်တို့အိမ်မခိုင်းနေစလည်းနဲ့ဒီညောအော်ချစ်သမောင်ဟုတ်ကဲ့ချစ်သမောင်ခေါင်းပါလားချစ်သမောင်ခုံထိုးလားအာရီတမှုရှိရတယ်ဟေးဟိုဘီကဘူးဟဲ့မင်းသားကြီးမဖြစ်လေမင်းသားကြီးရွယ်တော့ကြကန်နိုင်ဆုံးနေပါလားကကြည့်တဲ့မင်းသားကြီးလာကြအဲ့တော့ရုပ်ဆုံးနေပါပါအတိုက်ပဲမရှိပါဗျာအဲ့တော့ချစ်တယ်မောင်ဘာပြန်ဟုတ်ပါတယ်နော်ကရင်လေးရဲ့ခေါင်းကတော့တော်တော်နာနေပြီမြဲကျွန်တော်တို့အနာခံမှအသာဆန်းမဲ့ပွဲတွေဆိုတော့ကျွန်တော်တို့အနာခံမယ်ဗျာနော်ကျွန်တော်တို့ဒီနေ့မှာတွေ့နေတယ်ဟဲ့ဟုတ်ပါဗျာနော်ကြားမဲ့အနေနဲ့ခေါင်းမိုးတော့တို့တို့ကြီးမားနေဗျာကဲကိုမင်းသားကြီးရဲ့ခုံထိုးပါပတိရိုက်တာလို့ပြောမှာကိုမင်းသားကြီးထိုးတာပြီးခေါင်းနဲ့ဗျာနှစ်ယောက်ကြားမှာ fight 1 fight 1မှာကျွန်တော်ကဲဆက်သမတ်ပါကိုမင်းသားကြီးရောကျွန်တော်တရွေ့ရွေ့နေတော့ကျွန်တော်ပန်းတိုင်းကိုလှမ်းကင်ဖို့အတွက်ကြိုးစားနေတာကိုမြင်တွေ့ရတယ်ဗျာနော် fight လမ်းကလည်းပါလား fight 11မှာကျွန်တော်တို့ကန်ထားပြန်ပြီတူတာကောင်းလိုက်တယ်ဗျာတော့ဆယ်ဖို့လည်းမလွယ်ကျွန်တော်တို့ဒီကနေ့ရှိကနေ့ရေနော်ဒီအပပြင်းထန်ပါလေတူတာရဲ့ပွားချင်းကတော့ဆယ်ဖို့ကယ်ဖို့ကလည်းတကယ်ကိုခက်ခဲပါတယ်နော်ကျွန်တော်ရေခွင်နေထဲမှာပြစ်ထည့်တာဆိုတော့ခက်ခဲနေနေတယ်လို့ပဲပြောရမယ်ဗျာပြည့်တယ်ဟုတ်ကဲ့ပါဗျာပြင်းထောင်းအောင်ရေကျောင်းသားဗနာမင်းသားကြီးကဒီနေ့ကိုရန်ကုန်လာပြီးတော့ဝိုးထားပြီကဲကရင်လေးခေါင်းချုပ်ကတော့ကိုမင်းသားရဲ့ဘယ်လိုင်းထဲမှာပဲပေါက်သွားခဲ့ပြန်ပြီဗျာနော်ပေါက်ချက်သွားပါပြီရမနဲ့ခဏမှတ်ဘောင်းမူ
ရှိနေပါရဲ့နော်ဒီချိန်မှာဒီဘက်ကဘယ်လိုမျိုးပြန်လိုက်လဲဟိုဒီလေးတို့ဘက်ကရန်ချထားပြီပြီနိုင်ယူသွားမယ်ကြည့်ရမယ်နော်ကန်ထားတဲ့ကောင်းပါနဲ့ကန်ချက်ကောင်းပါလေဗျာသူသားအနာခံလို့လော့ဂင်ကာထားတယ်နော် fight 11မှာနော်ကျွန်တော်အမှတ်ကတော့ဖိုက်တွဲလာအောင်တွဲပါဗျာနော်တွဲထီတောင်ရောက်ဝဲပြီနော်မြန်တယ်ဟာအမှတ်ကမင်းသားကြီးရဲ့မွေးရတော့မယ်တဲ့စူဖာမရွာနေပြီဟုတ်ကဲ့ပါကဲစာပိထပ်ပေါက်သွားတဲ့တော့စစ်တွဲပါစစ်တွဲထတော့ရနော်မင်းသားကြီးစာပိပေါက်ပြီးတယ်ချောင်းမဲ12မှာပါမဲဝဲပါလေမဲဝဲလေးပါရပါတယ်ဘောဘကကပေးနေတော့ပြီးတော့စစ်တွဲပါနော်ကျွန်တော်တို့စာပိကပေါက်ပြီးတယ်နော်စာပိပေါက်ပြီးရကိုမင်းသားကြီးကိုမင်းသားကြီးတော့ကျွန်တော်စစ်တွဲမှာတော့ကစ်ခွဲနေပြီရပုံတူနဲ့ပေါက်ကိုဖူးတာပဲနော်ထိုးကောင်းနေဟိုဘိုက်ကောင်းကိုတီဗီပြန်ကန်ထွက်လာခဲ့ပြီနော်ဟုတ်ကဲ့ပါစူပါမာရွာတဲ့မိုးနော်ကျွန်တော်တို့စူပါမာမိုးရွာနေပြီဆိုတော့မကြခင်ကျွန်တော်တို့လည်းဘန်လင်းမြေကိုပြန်တော့မှာဖြစ်ပါတယ်စာပင်ပေါင်းပြီးတော့ပိုက်တာတွဲစစ်ပါဟိုရတယ်ဟိုကြောင်းမာနေတာပြီကောင်းပါတယ်ဗျာသူတာဘလို့မိသွားပြန်ပြီဗျာနော်ကဘလူကလိုင်းလွင့်နေလားတဲ့ဟုတ်ကဲ့ကျွန်တော်တို့ဒါမူသွားလို့ကျွန်တော်မလွင့်တော့ပါဘူးနော်တသားကြီးဆက်ပွဲလေးများမရှိဘူးလားတဲ့တသားကြီးဆက်ပွဲကဒီနေ့အချိန်မမီလောက်တော့ဗျာနော်အပြေးပြေးနဲ့ဒါမုတ်တုံလေးလေးကဖြူလာသလိုရွှေမိုးကလည်းညိုလာပြီဆိုတော့နော်ကျွန်တော်တို့ကောင်းပါနဲ့ဗျာနော်ကိုကြောင်းခွဲပြီးတင်ထားတာနော်ကိုကြောင်းရဲ့ခွဲတင်ထားတဲ့ချင်းကိုကိုမင်းသားကြီးလည်းအယားမိလိုက်ကန်ထားတာတော့တွေးရတယ်ဗျာနော်โอเคပါဝင်ရောက်ကြည့်ရွှဲတကြောက်ချင်းတဲ့ကိုထူးပဲကျေးဇူးတင်ပါတယ်เนาะကျွန်တော်ဂိမ်းဝါသနာပါတဲ့ညီကိုတွေနဲ့ကျွန်တော်တို့အိမ်မှာပြင်းပြေเนาะကျွန်တော်တို့ဒါကစားချင်တယ်ဆိုတော့ကျွန်တော်တို့စီပြီးတော့အေးချင်းပါဝင်ရောက်ကစားလို့ရပါတယ်ဗျာเนาะကျွန်တော်တို့မဟာကျန်ကီလိုစနစ်ချင်းကွင်းပေးဖြစ်ပါလိမ့်မယ်เนาะဟုတ်ပါတယ်ကိုချင်းရေကဲပါကိုပကင်းဈေးကွက်ပွဲမရှိဘူးလားဟုတ်ကဲ့မရှိသေးပါဘူးเนาะစားပါကြီးဗျာเนาะဘလို့ကိုရဆောင်းနေလေကိုရဒီမယ်နေမျက်လုံးစုအာကြီးနေမင်းမူးလာကဲနောက်ဘလို့ပေါက်သွားပြန်ပြီနော်ကဲနောက်တော့တလုံးပေါက်သွားလဲတော့ဆေးပြီးဟုတ်ပါနော်ကျွန်တော်တို့ကိုရန်ကိုအခွဲကားတဲ့ဦးစိုးကြီးချင်ပါတယ်တဲ့ဒိုင်းကိုရှိပြီဟုတ်တယ်တော့ဟုတ်ပွိုင်နဲ့ကြီးတယ်ဗျကြည့်ရမယ်ကျွန်တော်မင်းအားရှာရှည်ရတော့ကပ်ဘလူးပေါက်သွားပြန်ပြီဆက်ပြီးတော့ပေါက်သွားခဲ့ပြန်ပြီဗျာနော်ဟုတ်ပါဟုတ်တယ်ကိုသစ္စာကြီးနော်ဟုတ်ဖြစ်သွားပါပြီနော်ရမယ်နေနေငါမဲ့ပဲကွာမှုရှိပါလို့နေဗျာမိသားကြီးရဲ့ကျွန်တော်တို့မဟုတ်ကြမှာကိုင်းမျက်လုံးဆောင်းတယ်ကျွန်တော်ပြောလာကွာမှုရှိပါတယ်နော်သူကဆောင်းရတယ်ရှိတယ်နော်ကျွန်တော်တို့ဆိုးနေပြီချင်းလုံးတော့ဟိုမှာ၄လုံးလောက်မြင်နေတဲ့ကောင်ကဟုတ်ကိုကိုကျဲကောင်ကိုရဲ့ဆောင်းနေကျွန်တော်မိသားကြီးအားရမယ်နေနေကိုဟောင်းမှုကတော့အင်းနဲ့ချင်းချောင်းလာပြီနော်ကဲအေးဟုတ်မှာကြိတ်လုံနေတဲ့ကိုမင်းသားကြီးရဲ့စားပစ်တွေကိုလည်းမြင်တွေ့ရအောင်မယ်ဗျာနော်ဟုတ်ပါပြီပြီးပိုက်ကျိုးသွားခဲ့ပြီဗျာနော်ကဲဒီလေးရဲ့ခေါင်းချုပ်ပြန်ဟုတ်အေးပါဒီလေးရဲ့ခေါင်းချုပ်ပြောင်းပါဘွဲရတော့တကယ်ကိုကောင်းလွန်ပြောရမယ်ဗျာနော်ဟိုဘက်ခေါင်းချုပ်ကလည်းကောင်းတယ်လို့ဒီဘက်ခုံထိုးကလည်းစိတ်ချရတယ်ဗျာနော်ပဲတာပဲတာပဲတာရာမဝေးလေကျွန်တော်တို့မှချန်တော့ကမှကဲအေးကြားတယ်ကြားတယ်အဲ့ဒါချန်ချောင်းလုပ်နေတယ်ကဲကျွန်တော်ဟိုဘက်ကကရင်လေးရလဲသပင်းမပါတဲ့ခေါင်းနေနဲ့ချုပ်နေတာကိုတွေ့ရပါတယ်ချိန်နေတယ်နော်ဒီလိုပဲစားပစ်ကဲဒီဗျာဒီကလေးတော့ဆန်းပြီးတော့ဆန်းကောင်းပြီးအလောင်းချော်သွားပြန်ပြီဗျာနော်ကြီးသွားတယ်ဗျာတူတာတော့အဖူထားတော့မယ်နဲ့တူတယ်ဟုတ်ကဲ့ပါမှန်ပါတယ်နော်ကျွန်တော်တို့လောက်ထားကြတဲ့ထီကုံမကြီးကုံဟုတ်တယ်ဗျာအဲ့ဒီတူတာတို့ကချင်းဆက်ရင်အသာကြီးဆက်တယ်ဟုတ်ကဲ့ပါကောင်းပါလေကျောင်းသားနော်ဟိုကျောင်းသားပြေးပြီးဆယ်ခဲ့ပြီမင်းလေရလက်ပြေးကမလပါခဲ့ဘူးပြန်နော်စာပြီးချင်းဟုတ်ပြီပါကဲမကတော့ဟုတ်အိတ်ပါဗျာနော်ကဲကရင်လေးကောင်းချုပ်တာမပိုင်မဆော့ကြတာဟုတ်ကဲ့ပါနော်ကဲကရင်လေးရဲ့ကောင်းချုပ်ကတော့ကျွန်တော်အဝေးစီးကိုတက်ဆင်းပြီးတော့ငယ်တော့ကျွန်တော်တို့ငရဲမင်းရဲ့ငယ်တဲ့ကိုပေါက်သွားတဲ့အတွက်ကျွန်တော်တို့ကိုမင်းသားကြီးပြန်ပြီးတော့စားပစ်ထိုးရမယ်ဗျာနော်ဆက်ပြီးတော့ခေါ်ထားလိုက်ဗျာနော်
Okay, mingle our people. Just a couple of our money, why? Because no, just move it around. We don't know what anyone. No, catch where, not where, no, catch anyone. No. Wama ada wana, ni le wana bah, no? Hehehe. Ah, ini wah. Kaji lor jono mula, no piung si si ni miung miring alu, ni no jono. Ah, ni nan nan dah le. Ah, ini wah. Okay, puan lor amu. So I point like this, no? Okay, so now point like this. About how much point like this? Lehan, you know, Louis Bianchi, the commissioner, is controlling the chaos, right? Oh, man, oh, oh, man, he's a dude. Commissioner, meet with me. You go down there, David. กันควายเลยฟ้องเลยนะกินเลยเปียเซนน่ะเนี่ยที่ซ้ํามาโหจ้องเปียนี่นะพี่เมินน่ะบัดเอ้ยโหเมินน่ะอีกันไม่ย่าတော့ได้ตัวผัดเลยอ่ะเนี่ยเปียเนาะผัดชิ้นอ่ะတော့เบลลิสไกน์ပါเนาะเบลลิสไกน์นี่ก็ไล่ขึ้นปีนี่ပါเลยอุดรนี่กูเยบายอกชิชูอาบิเลยอ่ะบาเลยโหเมินน่ะอีก็တော့กันโนไม่ย่าတော့ได้เฉยมาโอเคกันแล้วอ่ะ ပဲချင်းရောစီးရဲ့အနေငယ်များဝေးသွားတဲ့အတွက်ကျွန်တော်ဖေဘူလီဘာစာပေပြင်ရမယ်ဗျအရှိတင်ခဲ့ခံစားနေရတယ်နော်ကဲအောင်စာပေကြည့်နေရပါဘုရားကျွန်တော်ကရင်လေးရဲ့ခေါင်းချုပ်တွေကတော့အသက်မဝင်တော့တဲ့အတွက်ကျွန်တော်တို့အောင်အောင်ရဲ့ချုပ်ကအသက်ပြန်သွင်းတယ်ကဲဒီမသာကိုအာသူပါနဲ့ပိုက်ထိုးသွားပြန်ပြီဗျဟုတ်တယ်ဟုတ်မလားတို့ခေလေး ဘောလားနည်းနည်းပါနည်းနည်းပါအေးလို့ညီမလာတော့ပဲကျွန်တော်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 
No, te puede buena tú que. Hola. Hola, te puede buena. No te puede, tú daron a buena. No puede usar. Bueno, no, no puede usar un toma de ni le mao y hay, ¿no? Eso es. ¿Qué es más que no hoy no hay más? มามากว่าเราไอ้เสื้อนี่เลยไปอยู่ทุกตัวมันไม่ติดชื่อเลยเนาะไอ้เสื้อโหราบีกูมีหน้าจีโหเจ้าชื่อวินเนี่ยปฏิทานเองมาดีนาบีไอ้เสื้อมาดีนาเนี่ยตุ๊ดจ้าโหเจ้ามีวาบีจะมีเนี่ยเนี่ยเกตายโหตีตัวเนี่ยด้วย Kita dahye semua cakar orang, time orang mati udah biar, orang time mati leh tua jenar lo, kuai pihon awi ya, no. Kabelua bani dah leh, kabelua ingkung dah wah, no jenar lo. Kabelua ingkung dah wah. ตู้ชิโร่ที่ทิ้งมาแล้วนี่มึงอะไรมาทำอะไรชิโร่ที่วะเนี่ยเฮ้ยทิ้งก่อนนะตู้สกอร์ลงมาก่อนนะเฮ้ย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 เ
ကျွန်တော်လည်းမြင်လို့ပြောတာအဲ့ကွင်းတိုင်းမူလို့တော်တယ်နော်ညာကျွန်တော်လည်းမြင်လို့ပြောတာအချင်းပါရည်ရလိုက်လားရှင်းလို့ပြပါဦးဘယ်လိုလဲကျွန်တော်လည်းရှင်းပြပေးနေတယ်နော်
ကျွန်တော်မဲ့စားမယ်ကြာမယ်ဆောက်ရတဲ့အောင်ကျွန်တော်ကပေးကြည့်လိုက်လေဒါအကြည့်ထားအဲ့တော့ဒီပါလေဒါအကြည့်ထားလေနင်းသားကြီးကိုတော့သူတို့အကြိုက်ပါလို့တိုင်းမစော့ပေးတာနဲ့ဟုတ်ကဲ့ညီလေးရဲ့အဲ့ဒါကျတော့ဒီကစားသမားတွေပါတယ်ပြောမှာမပေါ်တော့မာတက်ပါတယ်ဟုတ်ကဲ့ကိုကူးရေးအမင်္ဂလာပါ တိုင်ကမတေချာဘူးပြတဲ့ကျွန်တော်တောင်လာကြည့်တယ်တဲ့ကြည့်တာများနေပြီတဲ့ဟုတ်ကဲ့ပါနော်ဒါကဒီတိုင်းမှာကြည့်ရမှာမရကျွန်တော်လည်းကျွန်တော်အမြင်ပဲပြန်ပြီးပြန်ဆက်ပြတ်ဖို့မလားမသိပြန်နော်မောင်မောင်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဒီနေ့လုံးပါလေကြည့်ရအောင်လုံးဝရမယ်เนาะနောက်တော့လည်းမရအောင်เนาะဒါပဲဗျာအေးကျွန်တော်ကတော့ဒါကစားသမားတွေဖက်ကနေပြီးတော့ဒီဖက်နော်ဟာလာလို့ကဲကျွန်တော်မင်းသားကြီးခုံထိုးက5ပြီ5ပြီ6ပြန်ဆက်ခတ်တဲ့ဆိုင်ကဆုံးပြတ်မားတာနေမှာပါတဲ့ line တွင်းနဲ့ကိုပကင်တောင်တိုင်ထိပြောနေတာနှစ်ဖက်ကြားလေးမှာအေးဟုတ်ပါကြာလေးဟုတ်မယ်ဗျာเนาะသူလည်းအများနဲ့ဆိုတော့လေမားတဲ့ခါလဲမားတာပေါ့ဗျာအဲ့လိုမျိုးလေးပေါ့เนาะအေးကိုရန်ကတော့ကစားသမားတွေကိုဟုတ်ကဲ့ reset ပေါ့เนาะကျွန်တော်တို့ဟုတ်ပြဟုတ်နိုင်ပါเนาะ reset ပြန်ပြီးတော့ဒါเนาะနေဆိုတာတိုင်းတော့ဟုတ်မယ်ဟုတ်ကဲ့ကြာအဓိကချေဖြုတ်ချထားတဲ့ကိုเจ้าမာတင်ထားပြီးကိုမင်းသားကြီးကန်ခွဲတယ်အောင်ပါနေဗျာเนาะကျွန်တော်တို့ကဲကျွန်တော်နိုင်ဟုတ်ပါเนาะကျွန်တော်တို့ဒါပြချင်းနိုင်ဟုတ်ပါကဲကိုမင်းသားကြီးပါတော့အဲ့ဒါလေးပြောင်းလိုက်တော့ဟုတ်ဝေးကဲဝေးသွားခဲ့တဲ့အတွက်ဟုတ်နိုင်ပါဒီပွဲစဉ်ကတော့ကျွန်တော်တို့ဟုတ်နိုင်ပါတရုတ်တိုင်းနေကြည့်နေရတယ်လို့ဗျလေးပေါ်မှာပြန်ဝဲနေတာပဲနော်မမကောင်ဦးပိုက်တာကဲကရင်လေးထိုးထားပြမီကိုကျောင်းသားလိုက်ထားတယ်ကိုမင်းသားကြီးကံမရတော့ဖြစ်သွားတယ်ဗျာနောက်ပွဲမရှိတော့ဘူးဘောဒီရေကိုတက်ချူရေနော် point ဆိုတဲ့မှတ်ကိုတော့တူတာတို့ရောက်ရှိသွားခဲ့ပြန်နော်ဒိုင်းနဲ့ခတ်ပြီးတော့မငင်းကြနဲ့လေဗျာတဲ့အဲအဲ့လိုလဲဟုတ်ပါတယ်နော်ညီနော်ချင်းများလေဗျာပေတေချင်းများလို့မျိုးဒီချင်းလေးတော့ဖတ်နေချင်ပါရေနော်အကြောင်းမလို့အဲ့ဒါလည်းမရဘူးကဲ point ရောက်ပါဦးကျောင်းသားမာတင်လိုက်ပြီးကိုမင်းသားကြီးကောင်းပါတယ်ဗျာခွဲကန်သွားတာနော်ကျွန်တော်တို့ကောင်းမှုဆုံးနဲ့ခွဲကန်ထားတယ်ဗျာနော်ဒိုင်းတစ်ခုနဲ့ကစားနေတာလေဟုတ်ပါတယ်เนาะကျွန်တော်တို့ဒါအားတော့တရားနဲ့တရားကတော့စကားပြောတာလေးတွေเนาะပရိပခလေးတွေဖြစ်ပြီးတော့ဒါเนาะအနေငယ်မြတ်ကြည့်ပါဦးနော်ဆန်တော့ပြန်ပါလိမ့်မယ်မင်္ဂလာပါနော်ဟုတ်ကဲ့ပါနော်ကိုကိုပိုင်မင်္ဂလာပါနော်ဘောဘကအာရမဒီဝင်ရဟုတ်ကဲ့တော့ပြန်ပါလိမ့်ကိုမျိုးကလေးတွေကိုမျိုးရဲ့မျိုးသမီးဝေပေးကြတယ်ဟာကိုစေးပြားလေးကောင်းတယ်ဒီချိန်လေးပရင်းရှင်ဟုတ်ပါပါရကိုမင်းသားကြီးဘာလို့ထိုးနေလဲနော်အချင်းချင်းကစားရအောင်အားရတာအချင်းချင်းငုံစေးပြားမင်းမူးတာမတဲ့ဘူးနော်အေးပြီးရင်အချင်းချင်းတော့ဝိုင်းမတက်နိုင်ဘူးကိုပကင်ကျော်ကမင်းအစ်ကလာနဲ့အချင်းချင်းမစားတော့အဲ့ဒါကဲဘလူးကွာအာယုန်နေစားရပါဘာမင်းသားပါမကြည့်ပြပါနော်ကိုမင်းသားကိုလို့ထိုးထားပြီမာနေထားနေတူတာကဲစီစီတီဗီတမရမယ်ဟုတ်တယ်ကိုမင်းသားကြီးသူကိုတိုင်းတင်ပြီးတော့ကန်တာကောင်းလုံးပါနဲ့ဗျာကိုမင်းသားကြီးကောင်းလုံးနဲ့ဗျာဟုတ်တယ်ဘောဒီရေဘောဒီ CCTV ဝယ်တက်ပေးပါလို့ဘောဒီရေကရင်လေးဖင်ရားနေတယ်တဲ့ဟုတ်ကဲ့ပါနော်ဒီလိုပါပဲဗျာနော်ကစားသမားတွေကတော့ဒါတစ်ဖက်သင်းနဲ့တစ်ဖက်သင်းကအားပြိုင်နေတဲ့ချိန်မှာတော့ဒါตาနေเนาะကျွန်တော်တို့ဒါ
အနေငယ်များတာစိုက်ကိုလေးတွေရှိတာဗောနော်ဒါဘောင်းပါလေကရင်လေးမိသွားပြီမာတင်လိုက်ပြီတူတာဘောင်းပါလေဗျာနော်ချင်းမွဲပြီးရင်လက်တင်းထိုးကြွားတယ်မလုပ်ပါနဲ့လို့လက်ဝိတ်စင်မှမဟုတ်တာကိုကြီးပွိုင်းနိုင်ပါဗျာနော်မလုပ်ပါနဲ့နော်ဒီလေးဘောင်းချုပ်ရှင်းနောက်ကိုပြုတ်ချတာနဲ့ချစ်စမ်းမောင်ကောင်းတဲ့တင်ပေးတဲ့ချင်းကိုကောင်းတယ်ဗျာနော်ချစ်စမ်းမောင်ကောင်းတဲ့တင်ပေးတဲ့ချင်းကိုကိုမင်းသားကြီးနော်ကျွန်တော်တို့ဟောချစ်စမ်းမောင်ချစ်စမ်းမောင်ပြရတည်းနိုင်အားကြီးနော်မလောရနိုင်ပွိုင်ပါလုံးကောင်တို့ကောင်တို့လေကန်လိုက်ပြီဝေးပါတယ်နော်ကျွန်တော်တို့ဝေးပါတယ်ဆက်ရေးပန်းလင်မှာမုတ်ဆရာချမ်းသာနေပြီတဲ့ဟုတ်လားလို့ကျွန်တော်မုတ်ဆရာနိုင်နေပြီလားပန်းလင်မှာအခုလိုဆက်တယ်နေကျွန်တော်လည်းကောင်းနေဆက်ပြီးချုပ်ပါဦးဟုတ်ပြီဘာလို့ပန်းလင်မှာလာတော့အေးဆက်ပြီဟုတ်ပါပြီဆက်ပါဗျာဘုံမင်းသားကြီးကောင်းပါနဲ့ဗျာအသက်ကြီးပေမဲ့မပြတ်စည်သေးဘူးဆိုတော့ကျွန်တော်တို့ကံချင်းတွေကိုပြသွားတာပါအသက်ကြီးပေမဲ့မပြတ်စည်သေးဘူးဗျာနော်စိတ်ဆိုနေလေတဲ့ဘုံမင်းသားကြီးတဲ့ဟုတ်ပါတယ်ဗျာဘုံမင်းသားကြီးတော့တကယ်ကိုစိတ်တော်မဆိုးသွားပြီဗျာနော်ပကင်တိုင်းပါပဲဘလို့ကိုပကင်တိုင်းပါစိတ်ဆိုးပါလို့ကိုပကင်တိုင်းပါပဲတော့အားကြီးနေကဲကိုမင်းသားရောအသက်ကြီးပေမဲ့မပြတ်စည်သေးဘူးဆိုတော့ကံချက်တွေကိုကျွန်တော်တို့လမ်းထွက်နေစွာနဲ့ပြသခဲ့တာဖြစ်ပါတယ်ကိုကံကြီးဆက်ပြရနေနော်စိုက်ပြီးကံရောကံနဲ့ခံနေပြီကံထားပြီးကင်လေးဘက်ကိုကောင်းပါလေဗျာဝေးဝါလေဗျာနော်အဲ့ဒါဝေးပါချင်းနေရလဲတကယ်မြန်လေဗျာနော်မြန်တော့စိတ်ဆိုးကန့်ချက်တွေတဲ့ထွက်လာပြီတဲ့ဟုတ်ပါတယ်မမချစ်လို့ရတာတဲ့ကြာသေးရသေးလားတော့ဆိုးနေပြီလို့ကြာသေးရကျွန်တော်ကပ်ဘလူးစီမှာမှာလို့ရပါတယ်နော်ဒါသပွဲလေးပေါ့ဗျာနော်ကိုပကင်ကချင်းကတ်ရင်တဲ့ပကင်ပဲကန့်လို့တဲ့ပကင်လို့ခေါ်ကြတာလားအော်ဟုတ်ပါတယ်ဗျာနော်ခွားတွေပါလို့လုံးမတက်ပါဘူးဗျာပကင်တမယ်လေးပဲဆော့တတ်ပါတယ်နော်အဲ့ဒါကြောင့်ထိုင်းမှာကျွန်တော်တို့မြန်မာပြည်သားပကင်ကန်သမားနေတယ်လေနော်အဲ့လိုကြောင့်ဒါလည်းပြိသက်တွေချစ်လို့မြန်လို့လို့ဒါပေးတဲ့နာမည်လေးပါခံယူထားပါတယ်နော်ကံမီကဲကြားပါတယ်ဗျာတန်းပွိုင်းမှာနော်ကျွန်တော်တို့ပွိုင်းဖြစ်သွားပြီနော်ရမ်းအနေနဲ့ကိုမင်းသားရဲ့ဖုံထိုးနေရတော့ကျွန်တော်တို့ပုံမျိုးမျိုးနဲ့ကစားလာခဲ့တာကိုတွေ့ရတယ်ဗျာမင်းသားကြီးစပစ်ပြောင်းထိုးသိမိတဲ့ချစ်စမ်းမောင်တစ်ချက်တစ်ချက်ထိုးသိမိတော့ဟုတ်ကဲ့ပါနော်ထိုင်းကိုရောက်နေတာပါဒီနေ့ဖားရလိုက်တယ်ဆိုတဲ့မဟုတ်ပါဘူးဗျာလို့ကဲနောက်တစ်လုံးစီထွက်သွားပြန်ပြီထပ်ပေါက်သွားရင်တော့အနေဘန်ပွိုင်းမှာကဲကိုမင်းသားရဲ့ကျွန်တော်တို့ရှင်ဘက်ကစွန်ရဲရတော့အသက်ဝင်လို့ပြန်တန်းလာခဲ့ပြီဗျာနော်ကျွန်တော်တို့11ပွိုင်းမှာသောသောကျွန်တော်ပြောခဲ့သလိုပဲဗျာဘာမစိုးဖြစ်သွားနိုင်ပါနဲ့ short တွက်ရင်ရော့တွက်ခံသလိုအထင်သေးရင်တော့ကျွန်တော်တို့ဖင်တဲ့ဂွေးတောင်ပေါင်ရမယ့်အနေသားတွေပါနော်ကြောက်ကြသွားပြီဗျာဟုတ်ကဲ့ရပါရဲ့ကုသိုလ်ကြီးရောက်ကြသေးပါဦးခါတလေမောက်မောက်ဟုတ်ကဲ့ပါဘတ်ဆိုင်မင်္ဂလာပါနော်လူတွေတိတ်ဟိုပြန်ရှုံးနေကိုရေးပါနော်ပြန်ရှုံးနေတဲ့ဆရာကြီးတွေပြောသလိုပေါ့ out point တော့နှက်ကြီးတယ်နော်ဒါဘာမစိုးဖြစ်သွားနိုင်ပါသေးတယ်နော်တခါတလေတဲ့မောက်မောက်တယ်တဲ့ကိုပကင်ကဘာမစိုးပွဲတွေပဲတော့ဟုတ်တယ်ဗျကိုပကင်ကဆွဲဆုံးပါတဲ့ပညာကိုဖွတ်ထားလို့ပါကောင်းလားကောင်းပါကျေးဇူးပါဗျာကဲထပ်ပေါင်းပြန်ပြီဗျာတွဲပွိုင်းပါရအောင်ကျန်သွင်းသွားတယ်ဗျာနော်တွဲပွိုင်းပါတော့ကျွန်တော်တို့လက်မလေးပေါင်းပြီးတော့ဘာလို့မလဲပြီးသွားတယ်ဗျာနော်တွဲပွိုင်းဖြစ်သွားပါပြီ12မှတ်14မှတ်ပါဗျာနော်เอ้ยนี่นี่โหดๆนี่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 ไปตายอีกอ่ะเนาะปีนเล่รุปีนเล่รุไม่ชะยาได้บ่เปียโอเคครับเปียซองอยู่นายอยู่อาเป็นนี่มุตัวเลยชื่อติมาเลย6000เนาะพอดีชื่อจนเราถ่ําไปแล้วไล่ล้วยตัวครับยามีป้าอุเปียครับโอ้ป่วยมาโอ้ป่วยมาရေတဲ့အာပေးမှုနဲ့တူကိုမင်းသားရောကျွန်တော်တို့မန်ပြေထန်ပြေနဲ့ကစားလာခဲ့တာပဲဖြစ်ပါတယ်နော်ဒီတမတ်သာပေါက်ခဲ့မယ်ဆိုတော့ဂျူးစင်းပြီဗျာနော်ဝေရောကြီးတော့ကောင်းပြီတယ်ဟုတ်တယ်ဗျာကဲကိုမင်းသားရဲ့ခုံတို့ကျွန်တော်သေချာလေးရိုက်ပြပေးမယ်ဗျာနော်ကဲတစ်ချက်တီးနှစ်ချက်တီးအသက်ကြီးလည်းမပြည့်စည်ဆိုတဲ့ကိုမင်းသားကြီးပဲဖြစ်ပါတယ်။ဟေးပိုက်ဒိုးသွားခဲ့တဲ့တော့
ကျွန်တော်ဒါသူတာတို့စပိပြန်ထိုးရမယ်ဗျ point hook ဆိုတဲ့အမှတ်ကိုရောက်ရှိလာပါပြီနော်အဲဒီလုံးကြည့်ရမယ်ဗျာဘွားရပါမယ်ဟိုဘပြပြပါလေမောက်ကရတွေမလုံနဲ့လို့ကပ်ဘလူးပရိသတ်တွေကြည့်နေတာကိုလိုက်ပြီးတော့နော်များကြည့်နေတယ်မူးရင်အတန်နေလေဘာလို့ဖြစ်ညီမလေးကပ်ဘလူးမူးနေတယ်လို့ညီမလေးဟောလာတာပါဒီလေးတို့လက်ဥတော်တိုင်းပေါ့နော်ပေါ်ကြတော့ဂရိတာပြင်ချင်းနေတယ်နော်ဒီလေးကတော့ကြည့်မယ်ဗျကဲကရင်လေးရဲ့ခေါင်းချုပ်ကပဲလုံးလုံးမလားစောင့်ကြည့်ရမယ်ဗျကိုကျောင်းမာတင်လာပြီကိုမင်းသားအကန်ခွဲတယ်ကဲလော်ဂင်မိသွားတဲ့အတွက်တို့ဖိပူလီကတော့အနိုင်ရရှိသွားခဲ့ပြီဗျာသဲတန်ဂဲမန်နဲ့ကျွန်တော်တို့နော်ဒါကျိုးစားအားထုတ်ရာနေပြီးတော့သွားတယ်ဗျာနော်ကိုမင်းသားကြီးတော့ပွိုင်းဟိုးဟိုးပွိုင်းနေပဲရှုံနေသွားခဲ့ပြီဗျာနော်ကျေးဇူးတင်ပါတယ်ဗျာနော်ဟုတ်ကဲ့ပါဒီမွေးပြူသွားမလားကြည့်နေတော့ဆိုးနေကဲနောက်တော့ပွဲတစ်ပွဲထပ်ဖြစ်ပြန်ပြီဗျာဒါဆိုညီကိုဘေးဒီလိုက်လေးဟိုဒီမှာပဲကတနာနားမှုပြူပါမယ်နော်ဟုတ်ကဲ့ပါနော်နောက်တော့ပွဲဆက်နေတယ်နော်နောက်တစ်ပွဲတာတင်းပွဲလာရတော့ကဲပွဲတော့ကြီးကောင်းပြီဗျာတင်းပွဲပါနော်ကျွန်တော်တို့နောက်တက်တင်းပွဲတင်းပွဲပါနော်ကျွန်တော်တို့ဒီပွဲတော့တင်းပွဲမှာလာတော့ကျွန်တော်တို့ကျန်လို့ညီလေးသမျောလာတာစိုက်တော့ရတယ်ရတယ်ရတယ်ညီလေးအေးပြန်ကိုသေးချောင်းဆက်မေးပြီမနော်ဘာပြေးထားမှာလဲ ဟုတ်ကဲ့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 
ကင်းလေးတူတာကောင်လို့နိုင်ပါပါတယ်တင်းပွဲပြန်ဖြစ်ပါတယ်ရှင်းပါပါလို့ဒီမှာတတကြီးပါလို့ဟောကျေယူလို့ရတယ်တိကျတဲ့ပုံနဲ့ပုံပင်းဒါနောက်ဆုံးဟာไปเสียเลยนะไปจ้าวเนาะโอเคตัวนี้เป็นตัวที่ทําอะไรไม่ทําอะไรพี่พี่ครับโอเคมิกาบ่เนาะเอ๊ะรอเด้อได้แล้วครับขึ้นนี่แล้วเนาะไอ้เจ้าหนูเข้ามาเดี๋ยวเต็งไล่ได้ป้วยบ่เนาะเนาะကတိရကတိဟိုင်းနေနေလိုက်လာပြီးတော့အဲခွတ်နိုင်ခွတ်ဆိုတဲ့အနေထားမျိုးနေတယ်ကြားရနော်ဒီလိုကတော့ဒီမှာဖြစ်လာပြီးတော့ဖြစ်ဖို့တော့များပါတော့အနာရရှိပါဘူးဒီမှာဘာလို့ဒီလိုနေနေပြီးမှလည်းသူပါလေဒီလိုဒီတော့ဆက်တော့ပြန်ပြီးတော့ပြန်ပါလေနော်ဒီလိုဒီလိုဒီလိုတော့ချင်းလိုက်ချလာမချအောင်ချလိုက်တယ်ဟုတ်လားချလာကောင်းတယ်ညီတို့အဲ့မှာသူပြန်ပြန်တော့ကြည့်လို့ရတယ်ဟုတ်ရဲ့အဲ့ဒါချလိုက်စတိုက်ဆိုတော့သူတို့နှစ်ပွဲကိုပြင်ပြင်